ဟောအားလုံးမင်္ဂလာပါလို့နှုတ်ဆက်တာပါတယ်ဒီကနေ့ interview ဆိုရှင်ကတော့ interview ထားမှနဲ့ပြုလုပ်တဲ့ interview ဖြစ်ပြီးတော့အခုလိုဖြေကြပြီးတဲ့ဆရာပုံမှန်လေးသူပဲကျေးဇူးတင်ရှိပါတယ်အရင်ဆုံးဆရာအနေနဲ့မိတ်ဆက်တာလေးပြုလုပ်ပြုလုပ်ရနိုင်မလားခင်ဗျာဟုတ်ကဲ့ကျွန်တော်ကတော့ဒါ senior တက်မလို့ဒါကောင်းတဲ့ဝင်ပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်ကဒီ2021 December လပေါ့နော်21ရက်နေ့မှာကျွန်တော် CDN ဝင်ခဲ့တယ်ပေါ့နော်ကျွန်တော်မုံရွာနဲ့ CDN ဝင်ခဲ့တယ်အဲနောက်ဆုံးတာဝန်ထမ်းဆောင်ခဲ့တာတော့ကျွန်တော်ဘူကြီးအဆင့်နဲ့တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အခုတော့ဖြေချပေးတာကျေးဇူးတင်ပါတယ်နောက်ပြီးတော့ဆရာရဲ့ဇာတိလေးနဲ့မိတ်ဆက်ပေးပါအောင်အဲဟုတ်ကဲ့ကျွန်တော်ကတော့ပေါ့နော်ကျွန်တော်ဇာတိကတော့ဒီရန်ကုန်တိုင်းပေါ့နော်ရန်ကုန်တိုင်းဒေသကြီးဒီတက်ကြီးမြို့နယ်ကဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့နောက်ပြီးတော့ဆရာဒီဆရာဒီဟိုနော်ဒီပြိုးလွင်စစ်တက္ကသိုလ်အနေနဲ့ပြီးလာတယ်လို့သိရတယ်အဲ့တော့ဒီဆရာရဲ့ဒီပညာရေး background လည်းကျွန်တော်တို့သိလို့ရနိုင်မှာခင်ဗျာဘယ်ကနေဒီစပြီးတော့ဒီဟိုဘာတိတက်လာခဲ့တာလေဟုတ်ဟုတ်ကဲ့ကျွန်တော်ဒီဝါတော့နော်ကျွန်တော်ဒီမူလာတန်းကနေတော့ဒီအထက်တန်းကြီးကတော့ကျွန်တော်ရဲ့ငွေရစာတိမှာပဲကျွန်တော်အကြောင်းတက်ခဲ့တယ်ကြောင်းတက်ခဲ့ပြီးတော့အောင်ပြီးတော့ဆယ်ရန်အောင်ပြီးတဲ့ချိန်မှာတော့ကျွန်တော်ဒီ DFC ပေါ့နော် DFC ကိုကျွန်တော်ဒီ2006ခုနှစ်ပေါ့နော်ဒီ2006ခုနှစ်တည်းကကျွန်တော်တို့တွားရောက်ပြီးတော့2006ခုနှစ်ဒီဇင်ဘာမှာကျွန်တော်တို့တွားရောက်ပြီးတော့စတင်တက်ခဲ့တာပေါ့နော် DFC 3နှစ်အန်တက်တဲ့ချိန်မှာကျွန်တော်ကဒီတိတ်ပံပွဲတင်ချပေါ့နော်အန်တင်ချလဲပါတယ်အဲ့ဒီလိုမျိုးနဲ့ကျွန်တော်အဒီ DFC ကတော့ကြောင်းဆင်းခဲ့ပြီးတော့ကျွန်တော်ဒီချင်းချင်းချင်းပြန်တက်ရင်းတွေကိုစတင်ရောက်ခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့ဒီဆရာဒီအဘိုးကြီးနေနေပေါ့နော်ဒီ CDM မပြုတ်လို့ခင်ကလေးကနေဒီစစ်တပ်မှာတာဝန်ထမ်းဆောင်လာပြီးသားဖြစ်တယ်ပေါ့နော်ဒီကျွန်တော်တို့ဒီမတူပီမြုပ်နယ်မှာလည်းတာဝန်ထမ်းဆောင်ပို့ရလို့သိရတယ်အဲ့တော့ဒီ February 1ရက်နေ့2021 February 1ရက်နေ့အာနာမတင်ခင်အချိန်ထိပေါ့နော်ဆရာဘယ်မှာရှိပြီးတော့ဘာတာဝန်တွေထမ်းဆောင်နေတာလဲဆရာဟုတ်ကဲ့ဟိုကျွန်တော်တက်ထရအဒီတမိုင်းကျောင်းကိုနည်းနည်းပြောရမယ်ဆိုရင်တော့ကျွန်တော်ကဒီအေးဘာလို့2009ကျွန်တော်ဒီဇင်ဘာကဒီကျောင်းဆင်းတော့ဗောနော်ဒူဘုံနဲ့ကျွန်တော်ဒီတက်မ17လောက်ခံဗောနော်အေးတက်မ17လောက်ခံပြီးအဒီခမရ216မှာတောင်းဝန်ထမ်းဆောင်ရတယ်အဲအဒီနှစ်ခမရ216နဲ့ဗောနော်ဒီ6နှစ်ကျော်ကာလမှာဗောနော်ဒီကရင်ပြည်နယ်စစ်စင်ရေးဒီရှမ်းမြောက်စစ်စင်ရေးဗောနော်အဒီလိုမျိုးစစ်စင်ရေးတွေမှာကျွန်တော်ပါဝင်ခဲ့တယ်ပါဝင်ခဲ့ပြီးတော့ကျွန်တော် 2016ဒီ February လမှာဗောနော်ကျွန်တော်ဒီမတူပီကိုကျွန်တော်ဒီနော်ဥပဒေရရှိတက်တရတဲ့စစ်ထောက်တောင်းဝင်နေကျွန်တော်ပြောင်းရွှေ့ရတယ်ပေါ့နော်အဲဒါပေမဲ့ကျွန်တော်ကဒီအေးမတူပီမှာနေခဲ့တဲ့ဒီအနာဒီကျွန်တော် CDN ဝင်တဲ့အချိန်ထိတော့ကျွန်တော်ရဲ့တန်ရင်ကတော့ဒါမှစစ်ပြူအဖွဲ့အခြေချမတူဘူးပေါ့နော်ဒါကျွန်တော်တို့မတူပီပြူရလို့ကျွန်တော်တို့ခေါ်နေကြတဲ့ပြူရမှာကျွန်တော်တောင်းဝင်ကြတယ်အဲဒါပေမဲ့ကျွန်တော်အနာမသိခင်အချိန်ထိပေါ့နော်ဒီ2020ဒီ6လပိုင်းလောက်တည်းကစပြီးတော့ကျွန်တော်ကမုံရွာမှာဒီကျွန်တော်တို့ရဲ့ဒီမတူပီတက်နယ်အတွက်ပေါ့နော်ဒါကျွန်တော်ကဒီ liaison officer အနေနဲ့ကျွန်တော်နမခါမှာကျွန်တော်သွားပြီးတော့နေရတယ်ပေါ့နော်အားပဲကျွန်တော်မုံကပဲဒီပုဂ္ဂိုလ်ချိတ်ဆက်ပြီးတော့ကျွန်တော် CDN ဝင်ခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့အခုဒီ February 1ရက်နေ့စစ်တပ်ကနေအာဏာသိမ်းပြီးတော့ဆရာရဲ့အတွေ့အကြုံလေးတွေပေါ့နော်ဒီအဲ့ဒီမတိုင်ခင်မှာဆရာဘယ်လိုခံစားနေရလဲဥပမာဒီ CDN မပြုတ်လို့ခင်မှာပေါ့နော်ဒီ CDN ပြုတ်လို့ခြင်းနဲ့စိတ်အဲ့ဒီခြင်းကလေးကနေရှိလာပြီလားဒါမှမဟုတ်ဒီတိုင်းပဲကိုယ့်ရဲ့တာဝန်ကိုဆက်လက်ထမ်းဆောင်ပို့ပဲအဲတုန်းကအချိန်ကြီးကဘယ်လိုရှိတယ်လဲပေါ့နော်ခန်းစားချက်လေးပြောပြပါဟုတ်ကဲ့ဟုတ်ကဲ့ပေါ့နော်ကျွန်တော်ဒီအနာသိန်း February 1ရက်နေ့မှာအနာစသိန်းနေပေါ့နော်ဒီမသိငင်နေကဒီကျွန်တော်ဒီနမခမှာပေါ့နော်ဒီ3-5ရက်လောက်လိုတရားဒီနမခမှာဒါကိုဗစ်ကလာလဲဖြစ်နေရပေါ့နော်ဒီအချိန်မှာဒါဒီမတူပီတို့ကျွန်တော်ဟခတို့ရှိတယ်ပေါ့နော် viewer မှုတွေတက်မှမှုတွေခေါ်ပြောတာအဲ့ဒါလေးလပတ်စီဝေးလောက်တယ်ဗောနော်အဲလေးလပတ်စီဝေးပြီးတော့သူတို့ချက်ချင်းမြန်မြန်ပြန်တယ်ပြန်ပြီးတော့တိတ်မကြခင်ဒီ February 1ရက်နေ့မှာဒါအနာသိမ့်မှုဖြစ်ခဲ့တယ်ဗောနော်အဲဒီအနာသိမ့်မှုဖြစ်ခါသားမှာတော့ကျွန်တော်တို့အဲဒီကျွန်တော်တို့လည်းဒါတသက်မှာတစ်ခါမှမကြုံခဲ့ဘူးဗောနော်ဒီလိုမျိုးကြီးကြီးမမတ်ဖြစ်မဲ့ကျွန်တော်တို့လက်တထဲမှာရှိနေတဲ့အချိန်ဖြစ်တယ်ဗောနော်အဲအဲ့တော့ကျွန်တော်ကဒီနမခမှာနေတယ်ဆိုတော့ဒီနမခတိုင်းထဲမှာဖြစ်နေတဲ့ဟာတွေအကုန်လုံးတော့အဲကျွန်တော်အနေနဲ့ကိုယ်တိုင်ဆောင်ရတာမရှိပြီねပေါ့နော်ဒီကြားနေတာတွေ့တာတွေရှိရပေါ့နော်ဒီအနာသိမ့်တဲ့အချိန်ဒီမှာအဲသူတို့အနေနဲ့ဒီအနာသိမ့်မှုကိုစတက်နေねပေါ့နော်ဒီအေးအေးဆေးဆေးဒါဖြိုခွင်းနိုင်မယ်သူတို့ဆက်ပြီးတော့ဒီအုတ်ချုပ်မှုရန်တရားပေါ့နော်ဒါလုံနိုင်မယ်လို့သူတို့တွေထင်ထားတယ်ပေါ့နော်အန်ဒါပေနဲ့ဒီခု2021အနာသိမ့်ပြီးတဲ့နောက်ပိုင်းမှာဖြစ်ပေါ်လာတာဒီ88နဲ့လည်းမတူဘူးပေါ့နော်88နဲ့မတူဘူးဒီအနာသိမ့်မှုမှာဒီဆန္ဒပြတဲ့လူတွေကိုသူတို့ရဲရဲစက်စက်ဖြိုခွဲတယ်ပေါ့နော်ဒီမုံရွာပဲဖြစ်ဖြစ်အန်ဒါအခြားသောနေရာတွေပဲဖြစ်ဖြစ်ဒါရဲရဲစက်စက်ဖြိုခွဲတယ်အဒီလိုမျိုးဖြိုခွဲတဲ့အချိန်မှာဒါလူငယ်တွေပေါ့နော်ဒါလူငယ်တွေအနေနဲ့ဒါလက်နက်ကင်ပြီးတော့လက်နက်ကင်လမ်းစဉ်ကိုလက်နက်ကင်ပြီးတော့မှတော်လန်မှရမယ်ဆိုတဲ့အနေအထားမျိုးတွေကိုဒါတိခဲ့တယ်ပေါ့နော်အဲတိခဲ့တော့ဒီလိုမျိုးဟာမှာပေါ့နော်ကျွန်တော်တို့ဒီဆန္ဒပြတာတွေကိုဖြိုကွဲပြီးတော့ဒီကျွန်တော်တို့ဒီလေးလပိုင်းလောက်မှာနည်းနည်းဆန္ဒပြမှုတွေလည်းနေဝါးပေါ့နော်နေဝါးအချိန်မှာကစစ်တပ်က
သူတို့နည်းနည်းထိန်းနိုင်ပြီဆိုတဲ့အနေအထားမျိုးထင်ခဲ့တယ်ဗောနော်အဲဒါပေမဲ့မဟုတ်ဘူးဒီလူငယ်တွေကဒီဆန္ဒပြတဲ့ဟာနေတော့ရဆိုင်ပြီးတော့ဒီလက်နက်ကင်ဗောနော်တင်းနှက်နေတက်တဲ့ဤပညာတွေအဒီအတွက်ကြုံနေဒီလိုမျိုးဟာတွေကိုဒါတိုင်းနာအိယဝတီရှိတဲ့နေရာမျိုးတွေမှာတွားပြီးတော့ဒါတင်းနှက်ယူတဲ့အခြေမျိုးဖြစ်တယ်ဗောနော်အဲဒီလိုမျိုးအခြေအနေမှာဒါလက်နက်ကင်တွန်လိုင်းကြီးကတဖြည်းဖြည်းနဲ့ဆလာခဲ့တယ်ဗောနော်ဒါလက်နက်ကင်တွန်လိုင်းကြီးဆိုကျွန်တော်တို့ဒီချင်းပြည်နယ်မှာဒါချင်းပြည်နယ်မှာဟိုမင်းတပ်ဖြစ်စဉ်ဆိုရင်လည်းဒါတော်တော်နာမည်ကြီးတဲ့ဖြစ်စဉ်မျိုးနေနဲ့အကုန်လုံးသိခဲ့မှာဗောနော်အဲဒီလိုမျိုးဖြစ်တယ်ဗောနော်ဖြစ်တဲ့အချိန်မှာစစ်တပ်ကသူတို့ဒီဘယ်တော့သူတို့ရဲ့ဒီအရင်နှုန်းကတော်သူတို့ကတော်လန်တိုက်ခိုက်တဲ့ဒေသမဟုတ်ဘူးဗောနော်ဒီချင်းပြည်နယ်တို့ဒီစကိုင်းတိုင်းတို့မကွေးတိုင်းတို့အဲဒီမျိုးနေရာတွေမှာစပြီးတော်လန်တိုက်ခိုက်ခံတာတွေကိုခံခဲ့ရတယ်ဒီလိုခံခဲ့ရတဲ့အချိန်ဒီမှာအဲသူတို့အနေနဲ့ဒါဟိုအကြောက်တရားရအောင်ဗောနော်ဒီရရဆက်ဆက်ထားတယ်သူတို့အနေနဲ့ဒါဖြိုခွင်းတာလေးရှိတယ်ဒီဘက်တီကလည်းဟိုချင်းပြည်နယ်ပဲဖြစ်ဖြစ်ဒီစကိုင်းဘက်ကရှိတဲ့နေရာတွေပဲဖြစ်ဖြစ်ဗောနော်သူတက်အင်အားတွေဒါအဖြစ်ဖြစ်တင်းနဲ့အဲဒီလိုမျိုးဟာတွေလောက်ခဲ့တယ်ပေါ့နော်အဲဒါပေမဲ့မရဘူးပေါ့နော်သူတို့အနေနဲ့ဒါထိမ့်ပြုတ်ဖို့အရန်ခက်ခဲတယ်သူတို့ဖြစ်တော့ပြည်သူလူထုတရက်လုံးကသူတို့ကိုထောက်ခံမှုမရှိဘူးပြည်သူလူထုတရက်လုံးကဒါတော်လန်နဲ့အဲဒီတော်လန်နဲ့လူငယ်တွေအဲဒီတပ်ဖွဲ့တွေအဲနောက်ဆုံးတိုင်းနာအီယာဝတွေကအစအကုန်လုံးပေါ့နော်အားပေးတဲ့အနေထားမှာသူတို့အနေနဲ့ဒါထိမ့်ကျုံနိုင်ခြင်းမရှိဘူးအဲအဲ့လိုမျိုးဒီကိုတွေ့ကြရတယ်ပေါ့နော်အဲ့ချိန်မှာကျွန်တော်ကဒီအထူးသဖြင့်ပေါ့နော်ကျွန်တော်ဒီနမခမှာနေရတယ်ကျွန်တော်ဒီမတူပီအတွက်လိုအပ်တယ်ပေါ့နော်မတူပီမင်းတက်အတွက်လိုအပ်တယ်ဒီအုပ်ချုပ်ထုတ်မှုကိစ္စတွေပေါ့နော်ဒီလက်နက်ခဲယမ်းတွေဒီရိတ်ခါတွေအန်ဒီပစ္စည်းပစ္စည်းတွေပေါ့နော်ဒီလိုအပ်တဲ့အသုံးဆောင်တွေဒါမျိုးတွေကိုကျွန်တော်ကအောက်ကနေတော့ဒါမုံရောင်မှာနေပြီးဆောင်ရွက်ပေးရတာပေါ့နော်ဒီမျိုးအချိန်ဒီမှာဂျင်တန်းနေသွားတဲ့အချိန်မှာပေါ့နော်အဲဒီစစ်တီတွေကျွန်တော်တို့တစ်ထက်မှရှိတဲ့စစ်တီတွေအချင်းချင်းရပဲစကားပြန်ကြတာပေါ့နော်ဥပမာဂျွာရီမှာဖြတ်သွားတဲ့ဂျွာရီမှာတွေ့တဲ့ဒီအိမ်ကြီးကပစ္စည်းတွေယူတယ်နောက်ဆုံးပေါ့နော်ဒီဆလောင်းတွေ့ရင်ဆလောင်းယူတယ်အိုးတွေ့ရင်အိုးယူတယ်ဖနှက်ဆုပ်တွေ့ရင်ဖနှက်ယူတယ်ပေါ့နော်အဲနောက်ပြီးသူတို့တိုက်ပွဲတွေဖြစ်တဲ့အနေအထားမျိုးတွေမှာဒီရန်သူကိုမတွေ့တဲ့အချိန်မှာပေါ့နော်မဲမဲမြင်ရတွေ့ပြီးတော့ရှောက်ပစ်တဲ့အနေအထားမျိုးတွေအဲဒီလိုမျိုးအနေအထားမျိုးတွေလည်းကျွန်တော်အများကြီးကြားခဲ့ရပေါ့နော်ဒါအပြင်ဒါလေကြောင်းတိုက်ခတ်မှုနဲ့ဒီတနိုင်ငံလုံးကပေါ့နော်သူတို့ဒါတော်လန်တဲ့နေရာတွေကိုဒါလေကြောင်းပစ်ကူတွေပေးတယ်လေကြောင်းနေနဲ့စစ်အင်အားချတယ်ဒီလိုမျိုးအနေထားတွေကိုကျွန်တော်အများကြီးတွေ့ခဲ့ရတယ်ကြားလဲကြားခဲ့ရတယ်ပေါ့နော်အဲအဲ့တော့ကျွန်တော်အနေနဲ့ဒါဒီ CDM ဝင်ဖို့ကျွန်တော်ဆုံးဖြတ်ခဲ့တယ်ဒါပေမဲ့ကျွန်တော်မှာအခက်အခဲရှိတာကျွန်တော်ရဲ့ဇနီးကကျွန်တော် CDM ဝင်မဲ့အချိန်ကျွန်တော်တို့စဉ်းစားလောက်တဲ့အချိန်တွေကဒါကိုဝင်နဲ့ရှိတယ်ပေါ့နော်ကိုဝင်ရှိတော့ကျွန်တော်အနေနဲ့တခုစဉ်းစားရပေါ့နော်ငါမှေးပြီးတော့နေလိုက်မယ်အဲမှေးပြီးတော့နေပြီးတော့ကလေးမွေးပြီးတော့ချိန်မှာငါတို့သွားလို့ရတဲ့အချိန်ကြီးကြမှာမလွတ်လွတ်လပ်လပ်သွားမယ်ပေါ့နော်အဲအဲ့လိုမျိုးကျွန်တော်မီတာသူ့မျက်နှာကိုတစ်ချက်ကြည့်လိုက်တယ်အဲ့လိုကြည့်ပြီးတဲ့အချိန်မှာကျွန်တော်ဒီကျွန်တော်တမီလေးပေါ့နော်ကျွန်တော်တမီလေးကိုဒါ2021ဒီအောက်တိုဘာလမှာပေါ့နော်အောက်တိုဘာလမှာကျွန်တော်မွေးဖွားခဲ့တယ်ဒီမုံငယ်မိုင်းမွေးတယ်မွေးပြီးတော့ကျွန်တော်ဒီသွားလောက်ကလေးလဲတနုတန်းမဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့သွားလို့ရတဲ့အချိန်ပြီးကလေးနှစ်လသားကျော်မှာကျွန်တော်တို့ဒီချိတ်ချက်ပြီးတော့ကျွန်တော်ရဲ့လွတ်ရလွတ်ကြောင်းလမ်းကြောင်းကိုရွေးချယ်ပြီးတော့ကျွန်တော်အဲ့ဒီအဲ့ဒါ CDM ဝင်ခဲ့ခြင်းဖြစ်ခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုလိုပြောပြပေးအရှင်းပြပေးတဲ့အရမ်းပဲကျေးဇူးတင်ပါတယ်ဒီဆရာဒီ CDM စဝင်တာကျွန်တော်တရားတလို့ဆိုရင်2023 December လို့ထင်နေနော်ဟိုဒီဆရာ CDM ပြုတ်လို့တာလဲဒီ CDF KKG လို့တရားရယ်နော်ဟုတ်ဒီဘလို့အခြေဆက်ရသွားရတယ်တို့နဲ့ဆရာဟုတ်ကဲ့အော်ဘောနော်ကျွန်တော်ဒီ CDM ဝင်တဲ့အချိန်မှာကျွန်တော် CDF KKG နဲ့ချိန်ဖြစ်တာပထမဆုံးချိန်တာတော့ကျွန်တော်အမျိုးသမီးတို့ရှိတဲ့ဒီမတူပီဖွဲ့တွေနဲ့ချိန်တယ်မင်းတက်ဖွဲ့တွေနဲ့ချိန်တယ်ပေါ့နော်ဒါပေမဲ့သူတို့ဖွဲ့တွေကဒီကျွန်တော်လွတ်မြောက်နယ်မြေပေါ့နော်အဲလွတ်မြောက်နယ်မြေဒီနယ်သက်လိုမျိုးပို့ဖို့အတွက်ကသူလမ်းကြောင်းကဒီမင်းတက်မတူပီပေါ့နော်ပြီးတော့မှဒီနယ်လက်ထီသွားမယ်အဲ့ကျတော့အဲ့လမ်းကြောင်းကိုကျွန်တော်ကဟိုမကြိုက်ဘူးတော့မကြိုက်ဘူးဆိုတဲ့အကြောင်းရင်းကကျွန်တော်ကဒီမတူပီမာတဲ့တောင်ဝင်ထားတောင်ခဲ့တယ်အဲနောက်ပြီးတော့ဒီမင်းတက်မတူပီကတက်တယ်ဆိုလဲကျွန်တော်ကိုမတိတဲ့လူကရှားတယ်ပေါ့နော်အဲ့တော့ကျွန်တော်လမ်းမှာတကယ်လို့တွေ့ခဲ့ရင်တော့ကျွန်တော်တွေ့စိတ်မဖြစ်မှာဆိုတော့ကျွန်တော်စိတ်ဖြစ်တဲ့လမ်းကြောင်းပေါ့နော်ကျွန်တော်စဉ်းစားတယ်စဉ်းစားတော့ဒီကလေးဘက်ကိုကျွန်တော်မြင်တယ်ပေါ့နော်ကလေးဘက်ဆိုတော့အဲ့တော့ဒီဘက်ကရှိတဲ့ဖွဲ့နဲ့ချင်းနဲ့ကျွန်တော် CDF KKG နဲ့ကြာချစ်ပြတ်သွားပြီပေါ့နော်ချစ်ပြတ်ပြီးတော့အဘက်ကကြာတော့ဒီကျွန်တော်တို့လမ်းသွားတဲ့အချိန်မှာလဲပေါ့နော်ဒီစစ်စေးရေတက်ကဆက်တဲ့ဟာတွေနဲ့လဲတွေ့ခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဘက်ချမ်းမှာကြာတော့ကျွန်တော်တို့လည်းပြည့်တယ်လို့တော့သိမရှိဘူးပေါ့နော်အဲ့တော့ကျွန်တော်ဘာမှမဖြစ်ဘူးတက်မှာဆက်ခဲ့တဲ့အချိန်ဟိုလမ်းမှာတွေ့ခဲ့တဲ့စစ်စေးရေကတည်းဆိုလဲဒါဒီတိုင်းပဲပေါ့နော်အဲပုံမှန်ပြည်သူတယောက်လမ်းသွားနေတဲ့အချိန်နဲ့ပုံစံမျိုးနဲ့ပဲဖြစ်ခဲ့တော့အေးဆေးဆေးသွားခဲ့လို့ရတဲ့အနေအထားမျိုးကြီးရှိခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာခုလိုဒီအတွေ့အကြုံလေးပြီပေါ့နော်ဒီအလိုဘာဖြစ်မလဲဆိုတဲ့အရာတော့မကြုံမသိပဲနဲ့အလိုစွန်းစွန်းစားစားနဲ့ပေါ့နော်ဒီ CDM ကိုပြုလုပ်တဲ့အစောဆုံးပြုလုပ်တဲ့သူတွေထဲမှာလည်းပါတယ်ပေါ့နော်ဒီ2023ကတည်းကဆိုရင်တော့အဲ့တော့အရင်ပဲကုံယူတယ်ပေါ့နော်ဆရာပေါ်မှာလည်းโอเคဟိုမီဇိုရမ်ဘက်ကိုကျွန်တော်ထွက်လာပြစ်တဲ့ဟာကတော့ဒါ
กงบ่เนาะดาบัดส่งซินดาบ่เนาะอันเจนเราลงลงยงยงแลณีจินเลยบ่เนาะอันเอาพี่รออีซิซิแลณีจินเลยอันดีลุမျိုးอะตั่วเจนเราအဲ့ဒီကျွန်တော်တို့ဒီလွတ်မြောက်နေပြီပေါ့နော်ဒီလွတ်မြောက်နေပြီရတော့ဆက်ပြီးတော့ဘယ်လိုသွားမလဲဆိုတော့စဉ်းစားတဲ့အချိန်မှာအဲ့ဒီဘက်မှာဒီဘက်မှာမီဇူရန်ဆိုတဲ့နေရာအဲနာမကျွန်တော်တို့ဒီဘက်ကစစ်ပေးချောင်းပဲဖြစ်ဖြစ်အဲ့ဒီစီရီယန်တွေပဲဖြစ်ဖြစ်ပေါ့နော်အခြားသောအဲ့ဒီနိုင်ငံရေးကြောင့်ဒါရွှေ့ပြောင်းလာတဲ့လူတွေကိုပဲဒါလုံလုံချုံချုံနဲ့အေးအေးသေးသေးနေလို့ရအောင်ကူညီပေးတဲ့ဒေသဖြစ်တယ်ပေါ့နော်အဲနောက်ပြီးတော့ဒီမီဇူရန်ဆိုတာလည်းကျွန်တော်တို့ဒီအချင်းမျိုးနယ်စုတစ်ခုအနေနဲ့နေထားဆိုတော့အဲကျွန်တော်ရဲ့ဇနီးအနေနဲ့လည်းဒီလူမျိုးဘက်ကိုသွားကျင်တယ်အဲသွားပြီးတော့နေဖို့လည်းကောင်းတဲ့ဆိုတဲ့အနေထားမျိုးတွေရှိတယ်ဗောနော်အဲ့တော့ကျွန်တော်ဒီမီဇူရန်ဘက်ကိုရွေးချယ်ခဲ့တယ်ဗောနော်အဲကျွန်တော်ရဲ့ရွေးချယ်မှုကလည်းဒါတော်တော်မှန်ကန်တယ်လို့ပဲကျွန်တော်ထင်တယ်ဗောနော်ဘာဖြစ်လို့ဆိုတော့ကျွန်တော်အခုချိန်ထိအဒီနှစ်နှစ်နီးပါးကာလမှာလည်းဘာပြဿနာမှမဖြစ်ဘူးအေးကျန်းကျန်းနဲ့အဒီတက်တော့တက်တာနေထိုင်ခွင့်ရတယ်ဗောနော်အခြားသောဒီသူများတွေလို့ထိုင်းဘက်နောက်ဆုံးဗောနော်မဲဆောက်လိုမျိုးဆိုရင်တော့ဒါထိုင်းရဲဖန်းနာကိုကြောက်နေရသေးတဲ့အနေထားမျိုးရှိသေးတယ်အဲဒီမှာဆိုရင်ကွက်ကိုပြည်သူတယောက်အေးဆေးဆေးတာမန်ပြည်သူတယောက်လိုမျိုးနေလို့ရတဲ့အနေထားမျိုးတွေကိုဒါနေခဲ့ရတဲ့အတွက်ကျွန်တော်ရွေးချယ်မှုမှန်ကန်တယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့ဒီတွန်လိုင်းကြီးကပေါ့နော်ဒီတနေ့တက်တနေ့ကျွန်တော်တို့တိုးတက်မှုတွေအများကြီးရှိတယ် and အဲပေါ့နော်ကျွန်တော်တို့ဒီကျွန်တော်ရှိတဲ့ဒီတွန်လိုင်းတက်ဖွဲ့ဆိုလဲပေါ့နော်ဒီအရင်ထဲကဒီကျွန်တော်တို့ဘာမှမရှိတဲ့ကျွန်တော်တို့တူမီတွေအရာအလက်နဲ့တွေပေါ့နော်လက်လုတ်ကြီးနဲ့လုတ်တာတော့လောက်ကင်ပြီးတော့ကျွန်တော်တို့တွန်လန်နဲ့အနေထားမျိုးကအခုဆိုရင်ကျွန်တော်တို့ဒီချမွေးရိုက်ဖယ်ဒီမျိုးပေါ့နော်ဒါဒီမျိုးဟာတွေရှိလာပြီးအဲ့တပို့ပြီးတော့နီးပညာမြင်မာလာတယ်ပေါ့နော်ကျွန်တော်တို့ဒီ drone တွေ drone ကတော့ drone ဘုံချတဲ့အနေထားမျိုးတွေအဲဒါအုံမှဒီစစ်ကောင်စီရဲ့ဒီအေ drone ကတ်တွေအေရှိတယ်ပေါ့နော် drone ကတ်တွေကိုတော့ကျော်လွန်ပြီးတော့ချနိုင်တဲ့အနေထားမျိုးတွေပေါ့နော်အဲပို့ပြီးတော့ဝေးပြန်နိုင်တာတို့ပို့ပြီးတော့မြင့်ပြန်နိုင်တာဒီလိုမျိုးအနေထားမျိုးတွေလည်းအများကြီးလုံနိုင်တဲ့အနေထားမျိုးရှိတယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ online ကြီးอ่ะတနေ့နဲ့တနေ့ဒါတိုးတက်လာတဲ့ကျွန်တော်တို့ရဲ့အောင်ပွဲကိုတနေ့နဲ့တနေ့နှီးဆက်လာတဲ့အနေထားကိုတွေ့ရတယ်ဗောနော်ဒီစစ်ကောင်စီဘက်မှာတော့ဒီတနေ့တခြားဗောနော်တို့ရှိမှာဒါတို့ရှိမှာရှိရစစ်တီတွေအဲစစ်တီတွေဆိုလဲဒါစိတ်တဲ့ဘိုင်းညာဆိုလဲဒါတော်လိုင်းကြီးအေးမတိုင်ခင်နေရတို့တွေဒီမှာရှေ့တန်းတောင်ဝင်းနေထမ်းတောင်ရရှိရဗောနော်ရှေ့တန်းတောင်ဝင်းဆိုရင်တို့ဒီစစ်စင်ရေးအဓိကဖြစ်တဲ့နေရာတွေပေါ့နော်ဒီရှမ်းမြောက်ဆိုရှမ်းမြောက်ဒီရခိုင်ဆိုရခိုင်ပေါ့နော်ကချင်ဆိုကချင်အဓိကအဲ့လိုမျိုးဖြစ်တဲ့နေရာတွေမှာတွားထိုးထိုးပြီးရင်တို့အဒေတာမှာပဲဆက်ပြီးတော့ထိန်းနေရပေါ့နော်ထိန်းနေရတဲ့အချိန်မှာမပြန်ရသေးဘူးပေါ့နော်အခုတိုင်တက်မှာပြန်နာတာတို့ပြန်လဲလေးကျင်တာတို့အနေထားမျိုးတွေမလုံနိုင်သေးတဲ့အနေထားမှာထပ်ပြီးတော့အနာသိမ့်နေအနာသိမ့်တဲ့အချိန်ဒီမှာတို့အနေနဲ့ပေါ့နော်ဒီစစ်စင်ရေးပြီးစစ်စင်ရေးပေါ့နော်ဒီစစ်စင်ရေးကိုနှစ်ပေါက်အောင်စစ်နှစ်ပေါက်အောင်ဒီတောင်ဝင်ထမ်းဆောင်ရတယ်နောက်ပြီးတော့ဒီအနာယူခွင့်အဲနောက်ပြီးတော့ပြန်လည်အားဖြည့်တာတို့အဲဒီလိုမျိုးပေါ့နော်လေ့ကျင့်မှုတွေဘာမှသိမရှိဘူးသူတို့နေရာတော်တယ်မှာပဲနေပြီးတော့ဒီလက်နက်ကိုင်ပြီးတော့ကိုယ်နေရာမှာပဲနေရအနေထားတွေ့သူတို့ဒီမှာသာစိတ်တက်ပိုင်းဆရာအများကြီးဆုပ်ယုပ်မှုဖြစ်တယ် and စိတ်တက်ကြတယ်ပေါ့နော်အဲဒီဓာတ်အပြင်သူတို့အနေနဲ့ကူတိုက်ပွဲတွေမှာဖြစ်လာတယ်ဒီတိုက်ပွဲမှာဖြစ်လာတဲ့အချိန်မှာသူတို့ရင်ဆိုင်ရတဲ့အဲဒီရန်သူပေါ့နော်သူတို့တဲ့ရန်သူဒီတော်လိုင်းအင်အားစုတွေကလည်းဒါတစ်နေ့တခြားပုံများလာတယ်နောက်ပြီးတော့ဒီလက်နက်ကင်တဲ့ဒီအတွေ့အကြုံတွေမှာလည်းဒါတစ်နေ့တခြားပို့ပြီးတော့ကျွမ်းကျင်မှုရှိလာတယ်ပေါ့နော်ဒီလိုကင်လာတဲ့လက်နက်ခဲယမ်းတွေအသုံးပြုတဲ့နည်းပညာတွေမှာလည်းဒါအများကြီးရှိလာတယ်အဲသူတို့အနေနဲ့ဒါအဲ့တနည်းတခြားပေါ့နော်ဒီတစ်ဖက်နဲ့တစ်ဖက်ကဒါပြောင်းပြန်အချိုးကြတယ်တစ်ဖက်ကကျတော့အောက်ကိုစိုက်နေပြီးတော့တစ်ဖက်ကကျတော့အပေါ်ထောင်းနေတဲ့သဘောမျိုးဖြစ်တယ်အဲ့တော့သူတို့အနေနဲ့ဒါရင်ဆိုင်ရမှာအခက်အခဲမျိုးစုံရှိတယ်ဒါအပြင်ဒီတိုက်ပွဲပေါ့နော်ဒီနှစ်နှစ်ကျော်ကာလအတွင်းမှာသူတို့အနေနဲ့ကြာဆုံးသွားတဲ့လူတွေစစ်တပ်ကကြာဆုံးသွားတဲ့လူတွေဒဏ်ရာရတဲ့လူတွေအဲဒီလိုမျိုးလူတွေလည်းအများကြီးရှိတယ်ပေါ့နော်အဲဒါကြောင့်သူတို့အနေနဲ့တက်အင်အားမှာတက်ကတ်အင်အားမှာလည်းအရင်နေသွားတယ်နောက်ပြီးတော့ရဲအင်အားတွေမှာလည်းဒါအများကြီးယော့သွားတယ်ပေါ့နော်အဲဒါပေမဲ့သူတို့အနေနဲ့လည်းဒါတစ်ဖက်ကပြန်ပြီးတော့သူတို့အတွက်လိုအပ်တဲ့အင်အားတွေရအောင်တော့နှီးမျိုးစုံတော့စူးစမ်းတာတွေတော့ရှိတယ်ပေါ့နော်အဲဒါပေမဲ့ဒီလူတွေကလည်းဒီတက်တက်ကိုပေါ့နော်တက်ဝင်ယုံကြည်ပြီးတော့လှုပ်ချင်တဲ့ပေါ့နော်ယုံကြည်ပြီးတော့လှုပ်ချင်တဲ့လူမျိုးမဟုတ်ဘဲနဲ့ကိုကျိုးစည်းပွားပေါ့နော်ဒီဥပမာဒီခုဖြစ်နေတဲ့ပြူတွေအညာဘက်မှာဖြစ်နေတဲ့ပြူတွေဆိုရင်လည်းဒါသူတို့ရဲ့အဲဒီပေါ့နော်သူတို့ရဲ့လုတ်ပိုင်ခွင့်အဲနောက်ပြီးတော့စစ်တက်နဲ့သွားပြီးတော့အစကြောင်းနေသွားတဲ့အချိန်ကျရင်လူတာတို့ပစ္စည်းတွေယူတာတို့အန်ဒီခိုးစလူနိုင်လောက်ခွင့်နေအဲဒီလိုမျိုးတွေရှိလို့တာသူတို့အနေနဲ့ဒါလောက်နေတာပေါ့နော်အဲဒီလိုမျိုးလူတွေဘယ်စတက်ကလည်းပြန်ပြီးတော့စုလို့ရတယ်တကယ်အဒီစစ်သားတွေပေါ့နော်ဒီစစ်တက်ရဲ့ဒီဘောသားအမှန်စစ်တက်ရဲ့လုတ်ပုံတွေကိုမကြိုက်တဲ့လူတွေတော်တော်များများရတယ်ဒါစီတီယန်ဝင်တာတို့စတက်ကိုစွန့်သွားတာလို့အန်ဒီလိုမျိုးဟာတွေကဒါအများကြီးဖြစ်ခဲ့ပြီးတော့အဲ့တော့ကျွန်တော်တို့ဒီတော်လိုင်းကြီးကတနေ့တခြားပို့ပြီးတော့တော်လိုင်းကြီးကအောင်မြင်မှုအတွက်နီးလာတယ်
စစ်ကောင်ကြီးအနေနဲ့သူတို့အနေနဲ့အနေဒီကြုံအနေကြုံလာတယ်ပေါ့နော်ဒီသူတဖြစ်တော့ဒီ you know လို့ဒါရထက်ရတဲ့ဟိုဒီပုတ်ကိုလွတ်လွတ်လပ်လပ်သွားခွင့်နေမရှိတော့ဘူးသူတို့တွေနဲ့ဒါဟိုဟိုတနည်းတနည်းပေါ့နောက်ဆုံးတထဲကနေတော့အပြည့်ထွက်ပြီးဈေးဝင်မယ်ဆိုရင်တော့လုံဂျုံကြီးတို့ဒီအင်အားတွေစုဖွဲ့ပြီးတော့မှဒီမျိုးသွားနိုင်တယ်ဒီရွာဘက်ဒီဘာကြီးဆိုရင်လည်းပေါ့နော်ဒီအဲဒီကိုရဲ့ကိုမွေးရသားတီကိုခွင့်ပြန်နိုင်ပဲဖြစ်ဖြစ်ပေါ့နော်အဲဒီလိုမျိုးဟာဆိုရင်လွတ်လွတ်လပ်လပ်နဲ့အဲမတော်ရဲတော့ဘောနော်အဲ့လိုမျိုးကလည်းသူ့တက်ကလူတွေကိုလည်းဒီတိုင်းမပေးနိုင်အဲခွင့်လည်းမပေးရတော့ဘူးအဲဒီလိုမျိုးအနေထားမျိုးတွေလည်းဖြစ်နေဘောနော်အဲနောက်ပြီးတော့ဒီခုနောက်ပိုင်းမှာကျွန်တော်တော်လိုင်းအားစုတွေကဘောနော်ဒီတိုက်ပွဲတွေဆက်စင်ကြီးတွေဘောနော်ဒီအေဖော်တဲ့အချိန်မှာဘောနော်ဒီတဖွဲ့တည်းမဟုတ်ဘဲနဲ့ပူပေါင်းပြီးတော့အဲဒီစီမံချက်တွေကြိုတင်ချထားတယ်ဘောနော်ဒီလိုကြိုတင်ချထားတယ်ဒီရက်မှာဒီလိုမျိုးနေရာတွေကိုဘောနော်တနေရာတည်းမဟုတ်ဘဲနဲ့နေရာကိုဖြန့်ပြီးတော့တိုက်တဲ့အချိန်မှာစစ်ကောင်တီးရဲ့ဒီအဓိကသူတို့ရေးတာနေလေချောင်းတွေပဲဖြစ်ဖြစ်ဒီလက်နက်ကြီးပစ်ကူတွေပဲဖြစ်ဖြစ်အဲဒီမျိုးဟာတွေကတနေရာတည်းကိုစုပြီးတုံးလို့မရဘဲနဲ့သူတို့လေချောင်းတွေဆိုလဲစစ်ကူဟိုပြေးလိုက်အဲဒီပြေးလိုက်နေဟိုအယူမီးဘက်နဲ့ပုံစံမျိုးကိုဖြစ်နေတယ်ဘောနော်အဲ့တော့အောက်မှာရှိတဲ့စစ်တီတွေသူတိုက်နေသူတို့ရဲ့တိုက်နေတဲ့စစ်တီတွေရတဲ့ဒါအတုံးလုံးကြာဆုံးနဲ့နောက်ဆုံးလာသခန်းကိုလာတိုက်ခိုင်းရင်တော့ဘောနော်နည်းနည်းလေးပဲပြစ်လိုက်တယ်ပြစ်ပြီးသူတို့သခန်းကိုဆုံးခွာတဲ့အနေထားမျိုးတွေအဲဒီလိုမျိုးအနေထားမျိုးတွေအများကြီးဖြစ်လာတယ်ဒီလိုမျိုးတွေကလည်းထပ်ပြီးတော့ဖြစ်အောင်မှာဒီကူတောင်တာဟိုဘောနော်ဒီရှမ်းမြောက်လိုမျိုးအနေထားမျိုးတွေမှာအာဆပြီးတော့ဒီဘောနော်ဒီစနစ်တကျနဲ့စုဖွဲ့ပြီးတော့တိုက်တဲ့အနေထားမျိုးတွေပေါ်လာပြီဘောနော်ဒါတောင်တာဟိုမြောက်ပိုင်းသုံးဖွဲ့ပဲရှိသေးတယ်ဒီရက်ပို့ပြီးတော့ဘောနော်အခြားသောဒေသတွေဘောနော်ဒီကချင်တို့ဒီကရင်နီတို့ကရင်တို့ဒီလိုမျိုးဟာတွေတဲ့တနိုင်ငံလုံးနဲ့ခြုံငုံနဲ့ဒီစစ်စင်စီမံချက်တွေကိုလုတ်ပြီးတော့အဲတချင်နဲ့တပြိုင်နဲ့ထိုးသစ်ဆင်နေဆိုရင်တော့စစ်ကောင်စီအနေနဲ့ပို့ပြီးတော့အမြဲတမ်းကြာဆုံးမယ်ဗောနော်နောက်ဆုံးသူတို့ရဲ့နောက်ဆုံးခံတဲ့တွေဖြစ်တဲ့ဒီနေပြည်တော်လူမျိုးဟာမျိုးတွေအဲဒီရန်ကုန်မန္တလေးအဲဒီလူမျိုးဟာတွေမှာပဲအကြံနိုင်တော့မယ်အနေထားမျိုးတွေကိုတွေ့နိုင်ပါမယ်အော်ဘောနော်ဒီ CDM မတူဘူးလေအဓိကဘောနော်ကျန်တဲ့ဒီ CDM တွေပဲဖြစ်ပေါ့အဓိကတော့ကျွန်တော်တို့ကလူငီဖြစ်တယ်ဘောနော်အခုဒီကျွန်တော်ဒီမြောက်ပိုင်းမှာဖြစ်ခဲ့တဲ့ဒီအဲ2029ဘောနော်ဒီစစ်စင်ရေးလူမျိုးပဲလူငီပြီးတော့ကျွန်တော်တို့ကုတီတာမှာကိုအဲကိုဘောနော်ကုတီတာမှာကိုတိုက်ခိုက်နိုင်ရမယ်ကိုနိုင်ကုတီတာကိုကျွမ်းကျင်ပိုင်နိုင်စားဘောနော်လုံနိုင်မယ်ဆိုတဲ့အနေထားမျိုးတွေကိုຢာလုတ်တင်တယ်အဲနောက်ပြီးတော့ကျွန်တော်တို့ CDM မတူဘူးဆိုတော့ဒါကျွန်တော်တို့ဒီမတူဘူးမှာဒါအာခက်တာပြော်မှုလုံနေတဲ့တပြော်မှုကိုဒါလုတ်ကြနိုင်တဲ့အထိကိုပေါ့နော်ကျွန်တော်တို့ဒီလုံနိုင်တဲ့ဒီကိုနေထားမျိုးတွေညာတွေ့ခဲ့ရပေါ့နော်ဒီပြော်ဒီတော်လိုင်းအတွင်းမှာပေါ့နော်ဒါပြော်မှုတွေအဲဒီလိုမျိုးတက်မှမှုတွေဒီလိုမျိုးပေါ့နော်ဟိုဗမှုကြီးတွေကြာဆုံးတဲ့အဆင့်ဆိုတာဒါလက်ချိုးယူလို့ရတဲ့အနေထားမျိုးမှာရှိရပေါ့နော်အဲဒီလိုမျိုးအနေထားမျိုးကိုလည်းဒါလုံနိုင်ခဲ့တဲ့အနေထားမျိုးတွေရှိခဲ့တယ်အဲ့တော့ဟိုကျွန်တော်တို့အနေနဲ့ပေါ့နော်ဒီတက်ပို့ပြီးလုံနိုင်ဖို့ဆိုရင်တော့ကျွန်တော်တို့အနေနဲ့လိုအပ်တာတွေကတော့အခက်အခဲတွေတော့မျိုးစုံရှိမှာပေါ့နော်ဒါအထူးသဖြင့်တော့ကျွန်တော်တို့အတွက်လိုအပ်တဲ့ဒီလက်နက်ခရမ်းတွေလည်းရှိရမယ်ပေါ့နော်ဒီလက်နက်ခရမ်းတွေဆိုရင်လည်းပေါ့နော်ပုံမှန်လုံနေတာအပြင်ပေါ့နော်ကျွန်တော်တို့ရဲ့ဟိုရီမန်းချက်ကြီးကြီးနဲ့ပေါ့နော်ထိုးစစ်ဆင်နိုင်တဲ့အနေကြောင့်အသုံးပြုဖို့အတွက်ဆိုပြီးတော့တီးတက်အရန်တွေနဲ့ခြံထားရမယ်ပေါ့နော်ဒီလိုမျိုးဟာရန်နဲ့ခြံထားရမယ်စုဆောင်ထားရမယ်ဒီလိုမျိုးလက်နက်ခရမ်းတွေရှိတဲ့အချိန်ကျရင်အဲတနိုင်ငံလုံးအတိုင်းအတာပေါ့နော်ထိထိရောက်ရောက်လုတ်တယ်ဒီစီမံချက်မျိုးပဲဖြစ်ဖြစ်ကို့ဒေတာအတွင်းမှာတော့ချင်းပြည်နယ်ဆိုလဲချင်းပြည်နယ်အတွင်းမှာအဲဒီတစ်ချိန်နဲ့တစ်ပြိုင်တည်းမှာပေါ့နော်ဒီလိုမျိုးထိုးစစ်ဆင်တဲ့အချိန်မျိုးတွေလုတ်တဲ့အချိန်ပဲဖြစ်ဖြစ်အဲဒီလိုမျိုးဟာတွေမှာကျွန်တော်တို့ဒီအသုံးပြုနိုင်ရမယ်ကျန်တဲ့ကျွန်တော်တို့ဒီဒေတာအတွင်းမှာရှိတဲ့ခြားသောအဖွဲ့တွေနဲ့လဲဒါလက်တွဲညီညီပေါ့နော်စစ်ကူလိုအပ်တဲ့ဒီစေဝါလက်နက်ခရမ်းအဲဒီလိုမျိုးဟာတွေကိုလဲကျွန်တော်တို့အပူပေါင်းပြီးတော့လုတ်တင်တယ်ပေါ့နော်ဟိုတစ်ဖွဲ့တည်းဟိုတစ်ဖွဲ့တည်းလုတ်တာတော့ဟိုဟိုတစ်ဖွဲ့တည်းပေါ့နော်လုတ်ဖို့အတွက်ကကြတော့ကျွန်တော်တို့ဟိုနည်းနည်းပေါ့နော်စစ်ကောင်စီကစစ်ကောင်စီကအဲ့လိုမျိုးတွေဆိုရင်တော့တိတ်ပြီးတော့နည်းနည်းတော့ဟိုဖြစ်တယ်ပေါ့နော်ဟိုနည်းနည်းစိုးရိမ်မှုအများနဲ့လုတ်တာကိုသူကပိုကြောက်တယ်ပေါ့နော်စစ်ကောင်စီတက်နေနဲ့သူ့ကိုပူပေါင်းပြီးတော့အများနဲ့စီးသုံးမျိုးစွာလုတ်တဲ့ဟာကိုသူတို့ကြောက်တယ်ဒီတစ်ဖွဲ့တည်းတယောက်တည်းလုတ်တဲ့လူမျိုးဆိုရင်သူတို့အနေနဲ့ခြားသောပေါ့နော်ဒီစည်ရေးမဟုတ်ဘဲနဲ့ခြားသောနီးလန်းနေနဲ့ဒါစီယုံနာတွေဒီတိမ့်တွန်းနာတွေဒါမျိုးတွေရှိနိုင်တယ်ပေါ့နော်အဲ့တော့ဟိုကို့အဖွဲ့အတွက်ဆိုရင်ကို့လူမျိုးပေါ့နော်ကို့ပြည်နယ်အတွက်ဆိုရင်တော့ဒါအကုန်လုံးပူးပေါင်းပြီးတော့လုပ်တင်တယ်လို့တော့ကျွန်တော်အကြံပြုချင်ပါတယ်အဲ့ဟိုပေါ့နော်ဒီတက်ထဲမှာရှိနေတဲ့တက်မော်သားတွေပေါ့နော်ဒီ CDN လုပ်ချင်တာပဲဖြစ်ဖြစ်အဲဒီမျိုးဟာတွေကကျွန်တော်တို့ပေါ့နော်အရင်တော့ကတော့ကျွန်တော်တို့ဒီ ACDN လုပ်ရင်အစဉ်ပြေပါမလားပေါ့နော်ကျွန်တော်တို့လည်းကိုယ်တိုင်လည်းတွေးခဲ့မိရပေါ့နော်အထူးသဖြင့်တော့ကျွန်တော်တို့ ward ခုလုံးတော်လဲမှာပဲဆုံးရှုံးသွားမလားဆိုတဲ့အတွေးကြီးရတယ်အဲကြောက်တယ်ပေါ့နော်နောက်တစ်ခွက်ကျတော့လည်းဒီတိုင်းနာ EAW လက်ထက်မှာကြရင်ယုံကြည်မှုလေးပေါ့နော်အဲငါတို့တက်ပြစ်မလားဆိုတဲ့အတွေးလေးရှိတယ်အဲဒီလိုမျိုးဟာတွေကကျွန်တော်ဒီဘက်ရောက်တဲ့အချိန်မှာအကုန်လုံးကကြောင်းမြန်ပါပေါ့နော်ဘာလို့လဲဆိုတော့ကိုယ့်ရဲ့ကိုယ့်ရဲ့ဘဝအတွက်ရွေးချယ်ပိုင်ခွင့်ကို
မျိုးမျိုးကိုကွက်ကိုကျွေးချယ်လို့ရတယ်ပေါ့နော်ကွက်ကိုဒီ CDN လုတ်ပြီးမှလက်နက်ကန်ပြီးတော့ online လုတ်ချင်တယ်ဆိုလဲရတယ်ဒါမှမဟုတ်ဘဲနဲ့ကွက်ကိုလွတ်အားလွတ်ကြောင်းပေါ့နော်အေးကျန်းကျန်းတဲ့နေရာမှာနေပြီးတော့မိသားစုကဘွားအန်ပြန်လဲထူထောင်ချင်တယ်ဆိုလဲရတယ်ဒါမှမဟုတ်ရင်အခြားသောနီလန်းတွေနဲ့ပေါ့နော်ကိုဘွားတက်လန်းအတွက်ကြိုးစားပိုင်ခွင့်တွေလည်းအများကြီးရှိတယ်ပေါ့နော်တက်ခဲမှနေရင်ဒါဒီနားပိတ်မျက်စိပိတ်အနေထားနဲ့ပေါ့နော်ဒီပုံစံကွက်ထဲမှာပဲနေရမယ်သူတို့ပြောတဲ့အခြေအနေပဲကြားမယ်သူတို့ပြောတဲ့ဟာတွေပဲအမှန်ပဲထင်ပြီးတော့ကျွန်တော်တို့နေရမယ်ပေါ့နော်အဲနောက်ပြီးတော့ဒီအဲဒီကိုဘွားတက်ထဲမှနေမလို့ဒီဘွားရှင်လျက်နဲ့တင်းနေဆိုတဲ့ဘွားမျိုးရောက်မယ်ပေါ့နော်ဒီတက်ထဲနေရင်တော့အပြင်ထွက်ဖို့ခက်ကြတို့မိသားစုရှိခွင့်ပြန်ရင်ခက်တာတို့အဲနောက်ပြီးတော့ဘယ်ချိန်ဘယ်ခါမှတက်ကိုလာပြစ်မလဲအဲဘုံဒီအဲ့တော့ကျွန်တော်ဒုန်းနဲ့ဘယ်ချိန်လာလိုက်မလဲဒီလိုမျိုးကြောက်ရွံ့နေတဲ့အနေအထားမျိုးတွေဒါအပြင်တက်ထဲမှာဒါကြီးနိုင်ငံကြီးပေါ့နော်ဒါအရာရှိကအရာရှိကြီးကအရာရှိငယ်တွေကျန်အနိုင်ကျင့်လို့မျိုးအရာရှိတွေကအောက်ကရှိတဲ့ဒီတက်ကြက်ကြီးတွေအေးဒီအောက်ကရဲဘော်တွေပေါ့နော်အဲတက်ကြက်ကြီးတွေဆိုလဲဒီအောက်ကရဲဘော်တွေပေါ့နော်ရာထူးကြီးရင်ကြီးတယ်လို့ဒါကြီးနိုင်ငံကြီးပေါ့နော်ဒီအမိန့်ဆိုပြီးတော့အမိန့်ခေါင်းစဉ်အောက်မှာလုံးလို့ရတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်အဲ့တော့ဒီတက်ထဲမှာရှိတဲ့စစ်တီတွေအနေနဲ့ဒါ CDN ဝင်ကျင်တယ်ဆိုရင်အဲပေါ့နော်ဒါပြည်သူ့ဘက်ကိုရက်တည်တည်ကျင်းတယ်ဆိုရင်ဒီဆက်ရာအာဒီကိုယ့်ရဲ့ပေါ့နော်ဒီတက်စခန်းကိုဆုံးခွာပြီးဒီဆက်ရာဒီပြည်သူတွေရှိတဲ့နေရာပဲတွားလိုက်ပါသိကြပါလေဒါပြည်သူတွေကနေရောတဆင့်ပေါ့နော်ဟောချိတ်လို့ချိတ်ချက်လို့ရတယ်ဒီဘက်ရောက်ရင်လည်းခြားတော့ကုညီမှုပေါ့နော်ဒါအမျိုးမျိုးရှိတယ်ပေါ့နော်ဒါကုညီမှုအမျိုးမျိုးရှိရဲအဲကျွန်တော်တို့ဒီဘက်ရောက်ပြီဆိုလဲဒါဒီဘက်ကပေါ့နော်ဒါအဖွဲ့သီးတွေကုညီတာတွေရှိတယ်ပေါ့နော်ကျွန်တော်တို့ဒီစိတ်စားလို့လို့မျိုးအဲကုညီတာတွေရှိတယ်နောက်ပြီးတော့ဒီ NUG ကအဲဒီ NUG ကပေါ့နော်ဒီပြည်သူ့ကြီးမွေးဖော်ဆောင်ရေးကော်မတီဆိုလဲဒါပုံမှန်ပေါ့နော်ဒါလာတင်လို့မျိုးပေါ့နော်ဒီလိုမျိုးတွေထောက်ပံ့မှုတာတွေရှိတယ်ဒီအခြားသောပေါ့နော်အဖွဲ့သီးတွေပေါ့နော်ဒါပြည်သူ့ပန်းတိုင်တို့လို့အဲဒီလိုမျိုးဟိုထောက်ပံ့မှုတွေအဲဒီကုညီမှုတွေဒါမျိုးစုံရှိတယ်ပေါ့နော်အဲ့တော့ဒီကိုကိုပေါ့နော်ဘွားမဆုံးညင်ဘူးတက်ထဲမှာနေပြီးတော့ဘွားမဆုံးညင်ဘူးဆိုရင်ဒါပြည်သူ့ဘက်ကိုရက်ပြီပါအာနောက်ပြီးတော့နီးဆက်ရာပြည်သူရှိတာတွားပါပြည်သူတွေလမ်းညွန်ပေးလိုက်မယ်ပြည်သူရန်တဆင်ပေါ့နော်လွမြောက်နေမြေတွေအဲဒီတော်လိုင်းအရာစုတွေကနေတော့အနီချိတ်ချက်ပြီးခေါ်ပေးလိုက်မယ်ပေါ့နော်ဘာမှဆိုရင်ပြမရှိဘူးဆိုတဲ့အနေထားကိုကျွန်တော်ပြောချင်ပါတယ်ဟိုကျွန်တော်ဒီဘာဘယ်ချက်တည်းကြောင့်ဒီတော်လိုင်းအောင်မြင်လဲအောင်မြင်နိုင်လဲဆိုတဲ့အချက်ဆိုရင်ကျွန်တော်ဆက်မိုက်တော်မီဝင်ဆက်ပြောတဲ့ဇာတ်ကားလိုပဲကျွန်တော်ပြန်ပြီးတော့သုံးကြည့်ပါမယ်ပေါ့နော်ဒီအချက်သုံးချက်ပေါ့နော် DIB dip ဆိုတာအများနဲ့ပြောပါရတယ်ဒီ depression ပေါ့နော် depression ဆိုတာကကျွန်တော်ဒီ CDN ဝင်တဲ့ဒီတက်ကိုဆုံးသွားလာတဲ့လူတွေအဲနောက်ပြီးတော့ဒီ international ပေါ့နော်ဒီ international pressure ပေါ့နော်ဒီ international ရှင်နေရာဒီနိုင်ငံတကာနေတော့ပြောတယ်အဲဒီအခြေအနေတွေပေါ့နော်နိုင်ငံတကာပြီးတဲ့ဒီအခြေအနေတွေအဲနောက်ပြီးတော့ဒီပီပေါ့နော်ဒါပီဆိုရင်ဒါဒီပီပဲပေါ့နော်ဒါပြည်သူလူထုရဲ့ထောက်ခံမှုအဲဒီလိုမျိုးဟာမှာကျွန်တော်တို့ဆိုတော့အခု depression တွေဆိုလဲဒါဒီမမတ်တမိုင်းပေါ့နော်ဒီစစ်တပ်တမိုင်းမှာမရှိတော့တဲ့အနေအထားမျိုးလောက်ထိကိုဒါဝင်ဒီပြည်သူ့ဘက်ကူပြောင်းလာခဲ့တဲ့ဒီတက်ကိုစုံွက်လာတဲ့လူတွေဒါအများကြီးရှိတယ်ပေါ့နော်ဒါအင်တာနက်ဒီနိုင်ငံတကာအနေနဲ့ဆိုရင်လဲဒီဘောနော်ဒါစစ်ကောင်စီတို့ဒါတိမဲ့ပြည့်ရဲ့ဟာဆိုသူရဲ့အဲ့ဒီအေးတရုတ်ရုရှားလောက်နဲ့ဘောနော်ဒီအခြားသောလက်ချိုးကြီးရတဲ့နိုင်ငံအချို့လောက်ပဲရှိရဲ့ဘောနော်ကျန်တဲ့နိုင်ငံတွေအကုန်လုံးကဒါစစ်အနာသိမ်းမှုကိုလက်မခံဘဲနဲ့ဘောနော်ဒါပြည်သူ့ဘက်ကနေတော့အဲဦးတဲ့အမမမမရက်တီပေးရဲ့အဖွဲ့နိုင်ငံတွေအများကြီးရှိရဲ့ဘောနော်အဲနောက်ပြီးတော့ဒါပြည်သူလူထုဘောနော်ဒါဒီမြန်မာနိုင်ငံမှာရှိရဲ့ဘောနော်ဒီတိုင်းသားအညီကုံမော်လမတွေရောဒီပမာလူမျိုးတွေဘောနော်ရှိသမျှလူမျိုးတွေရဲ့ဒီလူဘောနော်မြန်မာနိုင်ငံမှာရှိရဲ့လူဦးရဲ့ဒီ95ရာခိုင်နှုန်းလောက်ကအကုန်လုံးကဒီစစ်အနာသိမ်းမှုကိုဒါလက်မခံဘူးအဲ့တော့ဒီနောက်ပြီးတော့ဒီတော်လိုင်းအားစုတွေကိုလက်ခံတယ်အဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီကျွန်တော်တို့ဒီတော်လိုင်းရင်းမှာပေါ့မအောင်ရအကြောင်းဘာမှမရှိပေါ့နော်ဒါအချိန်အနည်းနဲ့အမြန်ပဲပေါ့နော်အဲဒါကွာတာပဲရှိမယ်ပေါ့နော်ဒါအနည်းနဲ့အမြန်နဲ့ကွာတယ်ဆိုတာလဲကျွန်တော်တို့တက်တက်ကပေါ့နော်ဒါဒီမမမပါ290ကျော်တော့မမမရက်တိခဲ့တဲ့ဒါ institute ကြီးတစ်ခုဖြစ်နေတယ်အဲ့တော့ပေါ့နော်ဒီနိုင်ငံတကာအဆင့်မီတက်မတော်ကြီးဖြစ်နေတဲ့ဖြစ်ခဲ့တယ်ပေါ့နော်ဒီတက်မတော်ကြီးဖြစ်နေလို့ကျွန်တော်တို့အနေနဲ့ဒါဖြစ်ပြင်းကြီးစီချိုးနေရတဲ့တဘောမျိုးဖြစ်တယ်ပေါ့နော်ဟိုအဲ့တော့ကျွန်တော်တို့အနေနဲ့အောက်ပွဲကတော့ဒါမကြခင်အချိန်တွင်းမှာပေါ့နော်ကျွန်တော်မကြခင်နှစ်များအတွင်းမှာရောက်ရှိမှာဒါမလဲမတွေ့ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီစက်ကောင်ကြီးတက်ရဲ့တက်ရအနေကြုံယူပေါ့နော်ဒီတို့ဆိုရင်ဒါမျိုးတဲ့ဒီအဓိကပေါ့နော်ဒီမျိုးကြီးမကြောက်အောင်ထိမ့်နေနေစေတဘောမျိုးပဲရှိတော့တယ်ပေါ့နော်ဒီကြီးရောဘက်ဒီမှာဆိုလဲတို့စကန်းရှင်ရှိရောနော်စကန်းကလည်းအပြင်လဲတို့သိမ့်မထွေရောနော်စကန်းထဲမှာရှိရရိတ်ကပဲအဲစားပြီးတော့ဘက်ချင်းနာတိုက်မယ်ဆိုတဲ့အချိန်ကိုစောင့်နေရတဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်ဒါအပြင်ဒီစကန်းကြီးကိုလည်းဖြုတ်ပစ်လိုက်ရတဲ့စကန်းကြီးလည်းအများကြီးရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီချင်းမိနယ်ဘက်မှာဆိုလဲဒါစကန်းကြီးကိုတို့
มันนี่เยอะแล้วลูกชอบยังไงเดี๋ยวเนาะชอบวิโดสักครั้งนักคู่ปองอย่างแทบพี่อะไรวะเนาะดีสักครั้งนักคู่มาเป็นนี่ใครน่ารู้ดิลูกนี่ท่านรู้เลยชีเดเอ็มยูบอดีสูเลยดูยูบอมาเก่งดีด่าชาเลยวะเนาะดับบี้เนี่ยเท่ได้มาดูได้มาจนเราตัวละอันนี้ท่านรู้ยังไงพอดีเลยดับย้ายชีเดวะเนาะดูนี่เนี่ยเราสมุดตัดเท่ามาส่วนนึงวะเนาะตัดเท่ามาดูเก่งชาเลยดับบี้เนี่ยตัดเท่าวันจีนดิลูกที่อยู่ตัวละลูกชายนายเนี่ยนี่ท่านรู้ดีย้ายชีนี่เออเนี่ยมีสมุดอ่ะถ้าอันย้ายอายาหนุ่มขี้วันนั้นเดี๋ยวชิมเนี่ยส่วนนั้นปูบีโร่ว่าพี่เด็กปูก้อนเนี่ยอาก้อนเนี่ยนี่ทำมือขี้วันนั้นดียูจีจ้าจีเดี๋ยวสายเงี้ยจันโอรุดีที่เจ้าตองนั้นนี่ขี้เด็กนี่เดียร์ดีวันนั้นดีจันโอรุดีใจนั้นมีกุลขี้เด็กนี่ยาริมาส่วนเงี้ยถ้าปูบีโร่จันโอรุสมุนขี้เด็กดูเองเนี่ยตะเข้มมาเป็นนี่สูบีโร่เนี่ยอะไรเออเราบีโร่ดีมือเด็กส่วนเนี่ยมือส่วนเราเนาะดูเอาเองทั่วเราเกลียวเวด้าฮันเดียเราบ่เนาะดีมือเกลียวเลยขนาดโอ้พี่ขันรูตีว่าไรเชิงอะไรอะไรเออดีจ้าทงว่าไรเออเดี๋ยวเราดันยาว่าไรดีมือเนี่ยพี่เนี่ยว่าในมือสมมุติมาเลยจันโอรุကျွန်တော်တို့တွေ့ရဒီအများကြီးအားကောင်းခဲ့တယ်အဲ့တော့ကျွန်တော်တို့အနေနဲ့လိုအပ်တာကတော့ကျွန်တော်တို့ဒီစူပေါင်းပြီးတော့ပဲပေါ့နော်ကျွန်တော်တို့ဒီသူတို့ရဲ့စက်ကောင်စီရှိတဲ့ဒီအထိုင်တက်တွေဒီမျိုးထဲမှာရှိတဲ့ဒီရဲစခန်းတွေဒီလူမျိုးနေရာတွေကိုကျွန်တော်တို့ပူပေါင်းပြီးတိုက်ခိုက်သိမ်းပိုက်ဖို့ပဲလိုတဲ့အနေအထားမျိုးထိပဲကျွန်တော်ပါတယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာဆောနာဒီတုံးသက်ပေးတော်တဲ့အရာတွေပေါ့နော်ဒီတက်မတော်သားတယောက်အနေနဲ့ပေါ့နော်ဒီလက်ရှိစီရင်ပြုတ်လို့တဲ့ဘူကြီးတူအနေနဲ့ရောပေါ့နော်ဒီတုံးသက်တော်ရတွေကလည်းအရန်ကောင်းပါတယ်နောက်တော့အခုလို့ဒီလူပြည်သူတွေတည်အောင်ပေါ့နော်ရှင်းရှင်းလင်းလင်းလေးနဲ့ဒီအချက်လက်နဲ့ပြောပေးတဲ့သူလည်းဆရာတို့သူပဲကျေးဇူးတင်ရှိပါတယ်အထင်းငွန်တာဒေါ်ဟမ်ငိုင်စနာငွန်တာဘေးအတော်လောင်စံဒီထင်းငွန်တာအိကာစီအဘူကြီးကောင်းသူဝင်းနဲ့မာမတူပြည်ခိုးကဆဲကုံထုံကလုကကပ်ခွေရအုံတလားမင်္ဂလာအုံတရုံကမာမတူပြည်ကကုံထုံအုံဘင်းကအမကမတူပြည်နဲ့တူကိုက်တင်နော်ဦးဝင်းကအတွေ့အကြုံမှတ်ရစားနာတယ်ကလကပ်အော်ဒိုနာခလောင်းနေဒီဟုတ်ကဲ့ဆရာဒီဆရာဒီမတူပီမှာလည်း၃နှစ်နေခဲ့ဖူးတယ်ပေါ့နော်ဒါဆရာဘယ်ခုနှစ်မှာမတူပီကိုတာဝန်စထမ်းဆောင်ပြန်တော့ရောက်ရှိလာတယ်လေဟုတ်ဟုတ်ကျွန်တော်မတူပီကိုရောက်တာ2016ပေါ့နော်ကျွန်တော်ဒီ February မှာရောက်တယ် and ဒီ6လလောက်နေတယ်ပေါ့နော်နေလာပြီးကျွန်တော်တို့ဒီမုံရွာမှာပဲပေါ့နော်ကျွန်တော်ဟုတ်ကဲ့ဟိုအလောက်နေတူတယ်ကျွန်တော်ရှစ်လပိုင်းအောင်နဲ့ဒီမုံရောင်ကိုပြန်ဆင်းရတယ်ပေါ့နော်ဆင်းပြီးတော့မုံရောင်မှာပဲကျွန်တော်ဒီလေစင်အနေနဲ့နေရပေါ့နော်နေနေအဒီ2018လောက်မှာ2018လောက်မှာကျွန်တော်အောက်မှာဟိုပေါ့နော်အောက်မှာပလုံးခိုင်နဲ့လက်ကျိုးရတာလက်ကျိုးတော့မတူဘီကိုကျွန်တော်လူပြောင်ဘုရားပြန်ခေါ်တာပေါ့နော်အဲပြန်ခေါ်တော့မတူဘီကိုပြန်ရောက်လာတော့ကျွန်တော်2018ကတော့ဒီ2020ပေါ့နော်အဲဒီလူမျိုးအပိုင်းခြားလေးတွေ2020ကျွန်တော်9လပိုင်းနောက်ထိနေခဲ့ရတယ်ပေါ့နော်အဒီပူပေးဘောနော်ဒီအထူးတစ်ဖြင့်ကျွန်တော်နေခဲ့ရတဲ့ကာလမှာဟိုလှုပ်တာဆိုလို့ကျွန်တော်ဒီပလောက်ဝက်ပတ်မှာဒီတိုက်ပွဲဖြစ်တဲ့အချိန်ပေါ့နော်ဒီ2019 20 ND အချိန်မှာတော့ကျွန်တော်အဓိကတော့ကျွန်တော်ကဒီဦးစီးသားထောက်ဆိုတော့ဒီလေမြန်နေဒီရိတ်ထားပူတာတွေဟာတွေကိုကျွန်တော်ကဒီစီစဉ်ပေးရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာနောက်ပြီးတော့ဒီမတူပီကကျွန်တော်တို့ဒီချင်းပြည်နယ်မှာဆိုရင်ဒီအလဲနေပါလို့ရှိတယ်ပေါ့နော်အလဲချက်ချာကြတယ်နောက်ပြီးတော့ဒီချင်းပြည်နယ်မှာရှိတဲ့ view ဟာတောင်ပိုင်းချင်းနဲ့တောင်ပိုင်းဆိုရင်ဒီဟာခြေချတဲ့မြုပ်လေးဖြစ်တယ်ပေါ့နော်ဒီအဲတုန်းကဒီဆရာတောင်ထန်းဆောင်တုန်းကဒီမတူပီသူမတူပီသားတွေနဲ့ဆက်ဆံရေးရောဒါအဆင်ပြေခဲ့သလားဆရာအနေနဲ့ဒါဘယ်လိုလဲကောင်းတယ်လို့မြင်သလားပေါ့နော်နေရဆရာတဲ့အဆင်ပြေခဲ့သလားအရင်နေရထိုင်ရတာလေဟုတ်ကဲ့ဘောပေါ့နော်ဒီကျွန်တော်တို့ရောက်ကားသားဆိုအမှတ်တရဆိုရင်တော့ကျွန်တော်တို့ internet တွေသိမရှိသေးဘူးပေါ့နော် internet တွေမရှိသေးဘူးဟိုအဲ့လိုမျိုးလေးပေါ့နော်ဒါအတော့ကျွန်တော်တို့ internet တွေသုံးနေတဲ့ဆိုရင်ကျွန်တော်တို့ဒီ internet ဆိုင်လေးတွေမှာတွားပြီးသုံးရတယ်ပေါ့နော်သုံးတဲ့အချိန်ကျရင်အမှဒီတွေ့တယ်ပေါ့နော်ဒါဒီတိုင်းဒီမတူပြီမှရှိတယ်ဒီအဲဒီတိုင်းလူတိုင်းသားတွေနဲ့လည်းတွေ့ခဲ့တယ်ပေါ့နော်နောက်ပြီးတော့ကျန်တဲ့အချိန်ဆိုလည်းပေါ့နော် agent တဲ့အချိန်ဆိုရင်တော့ကျွန်တော်တို့ဒီအပြင်သွားလိုက်ပေါ့နော်အာကျွန်တော်တို့အပြင်သွားလဲဘာမှပြဿနာမရှိဘူးအပြင်မှာလည်းဒီတိုင်းပဲပေါ့နော်ဒီ AA စေးစေးပဲနောက်ပြီးတော့ကျွန်တော်တို့ဒီပုံမှန်ပေါ့နော်ကျွန်တော်တို့ပုံမှန်တော့မဟုတ်ဘူးပေါ့နော်အပွဲတော့ပါလားပွဲတော့တို့ပါတော့ညာတို့ဆိုရင်လည်းကျွန်တော်တို့ဒီခရစ်စမတ်တို့ပေါ့နော်အန်ဒီမျိုးဆိုလည်းကျွန်တော်တို့ဖခင်เจ้าနေသွားလိုက်အန်ကျန်တဲ့ချိန်ပေါ့နော်ကျွန်တော်တို့ဒီဘုဒ္ဓဘာသာပွဲတော့တွေရှိရဲဆိုလည်းကျွန်တော်တို့ဒီဖုန်းเจ้าနေသွားလိုက်အန်ဒီကောက်ကွင်းမှာကျင်းပါတယ်ပေါ့နော်ဒီခြားတော့ဟိုကျွန်တော်ဟိုဟိုပေါ့နော်ကျွန်တော်ထိမှန်နေ့တွေပါဆိုလည်းဒီကောက်ရိုက်ပါရိုက်အန်ဒီမျိုးနေသားမျိုးတွေနဲ့ကျွန်တော်တို့အေးစေးစေးနေခဲ့လို့ရတယ်ပေါ့နော်ဒါဟိုပျော်ဟိုပေါ့နော်ဟိုတောင်ပေါ်တည်တတ်မှာပေါ့နော်ကိုရဲ့နဲ့ကိုရက်နဲ့ကိုဆက်နေတော့အေးစေးစေးနေလို့ရတယ်ဟိုပျော်ချင်စရာကောင်းတဲ့နေရာမျိုးလေးပေါ့နော်ဟိုမျိုးကြီးပြာကြီးတွေလို့ဟိုလိုမျိုးကြီးမဟုတ်ပြင်နေပေါ့နော်နေလို့ကောင်းတဲ့နေရာဒေသတစ်ခုဖြစ်တယ်ပေါ့နော်ဒါရတဲ့ဥဒုကတော့ကျွန်တော်တို့ဟိုကျွန်တော်တို့နေခဲ့တဲ့ဟိုကျွန်တော်တို့ပေါ့နော်ကျွန်တော်မွေးတာလဲကျွန်တော်ရန်ကုန်ဘက်ဆိုတော့
ော်ဒီအပူပိုင်းနည်းနည်းဆန်တယ်ပေါ့နော်အဲ့တော့ဒီအေးရတော့တရားသေးဘူးတော့ကျွန်တော်တို့တိတ်မခံနိုင်ဘူးပေါ့နော်အေးတယ်အဲ့လိုမျိုးတော့အမှတ်တရတွေရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီဆရာဒီမတူပြီမှဆိုရင်ကျွန်တော်တို့ဒီဆရာအရင်တဘောကြတဲ့နေရာတွေရှိလားဥပမာဒီဘုံဒလာတို့ရှိလေနော်နောက်ပြီးတော့ဒီကိုက်စီတောင်တို့ရှိတယ်အဲ့ဒီမြို့ထဲတွေမှာရောတေးတော့အများကြီးရောဒီမြို့ကြီးပြကြီးလို့မဟုတ်ပြင်မဲ့လေဆရာတွေတဘာဝတွေအများကြီးဆိုတော့လေရောက်ဖူးတာတွေရောရှိသလားနောက်ပြီးတော့အမတ်တရဖြစ်တဲ့နေရာတွေရောရှိလားဟုတ်ကဲ့ဟိုပြောရမယ်တော့ကျွန်တော်မတူပြီးပါနေခဲ့ပြီနဲ့ကျွန်တော်ဘုံတလာလည်းမရောက်ခဲ့ဘူးခိုင်သီးလည်းမရောက်ခဲ့ဘူးပေါ့နော်သွားမယ်ဆိုတိုင်းအဲ့လိုမျိုးပေါ့နော်ဟိုဟိုအလုပ်ကိစ္စပေါ်တာတို့အခြားကိစ္စတွေနဲ့အဲ့လိုမျိုးမသွားပြေဘူးပေါ့နော်အဲဒါမှမဟုတ်ကျွန်တော်ဟိုဒီရောက်ခဲ့တာတော့နီးနန်းတာပေါ့နော်ကျွန်တော်လယ်မြေချောင်းကဒီရေသွားချိုးနေရေကူးတာတို့အဲနောက်ပြီးတော့ကျွန်တော်တို့ဒီကောက်ကွင်းပေါ့နော်အဲကောက်ကွင်းဆိုလဲဒီလိုမျိုးအနေထားလေးတွေပေါ့နော်အဲဒီလိုမျိုးအနေထားတွေတော့ရောက်ခဲ့တယ်ပေါ့နော်ဒီဟိုလိုမျိုးကြီးတော့အဲ့လိုမျိုးပေါ့နော်အဓိကတော့ကျွန်တော်ရှိရဲ့ဒီတက်နေနေနဲ့ဝေးတဲ့နေရာမျိုးတွေကိုကျွန်တော်တိတ်ပြီးတော့မရောက်ခဲ့တာမျိုးတွေရှိခဲ့ဖြစ်ခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာနောက်ဆုံးအနေနဲ့ပေါ့နော်ဒီဆောနာဒီဆရာပြောသွားတယ်ပေါ့နော်ဒီကျွန်တော်တို့ဒီနိုင်ငံရေးချင်းတွေကောင်းတော့ကဆိုရင်ကျွန်တော်ပြည်သူလူထုနဲ့ရော်ရော်နော်နော်နေလို့ရတယ်နောက်တော့ဒီပြည်သူလူထုတွေကျင်းပပြည်လို့တဲ့ပွဲတွေမှာဆိုရင်လည်းတက်မလို့သားဆိုပေမဲ့ဒီပြည်သူတယောက်လိုပဲပေါ့နော်ဆက်ဆံရတယ်အယံကိုပျော်ရှင်ခဲ့တဲ့အချိန်ရှိခဲ့တယ်ဒါပေမဲ့ဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာဆိုရင်ဒီပြည်သူတွေကအမြင်တွေလည်းစောင်းလာတယ်ယုံကြည်မှုတွေပြည့်ပြည့်ရလာတယ်ပေါ့နော်အဒီတန်နဲ့လည်းအများကြီးခံရမှာပေါ့နော်ဆရာတို့နောက်ပြီးတော့ဒီဆရာအနေနဲ့ဒီတော်လှန်ရေးမှာဆိုရင်လည်းဒီတက်မလို့သားအနေနဲ့ဒီပြည်သူဖက်ကိုပူပေါင်းလာတဲ့ဘိုးကြီးသူလည်းဖြစ်တယ်ပေါ့နော်အဲ့တော့ဒီဆရာအနေနဲ့နောက်ဆုံးအနေနဲ့ပေါ့နော်ဒီနေဦးတော်လိုင်းကြီးကဒါဆရာနေလုံးဝနိုင်မယ်လို့ဆရာပြောပြီးပြီပေါ့နော်နောက်ပြီးတော့ဒီတော်တော်ရင်းမှာပါဝင်နေတဲ့ဒီ CDM တွေနောက်ပြီးတော့ဒီလက်နက်ကင်တွေပေါ့နော်နောက်ပြီးတော့ဒီចောင်းသားပြည်သူဝန်ထမ်းတွေအားလုံးပေါ့နော်ဒီအများကြီးပူပေါင်းပါဝင်လာပြီဖြစ်တယ်ဒါအနေနဲ့ဒါကြောင့်ဆရာအနေနဲ့ရောဒါနောက်ဆုံးအနေနဲ့ဒီနေဦးတော်လိုင်းကြီးမှာတော်လိုင်းကြီးမှာအမှန်တရားဖက်ကနဲ့ရည်တည်ပြတဲ့သူတွေအားလုံးအတွက်ဗာပြောချင်တယ်เนาะပြီးတော့ဒီအမှန်တရားဖက်ကိုကူးပြောင်းလာဖို့ရန်အတွက်ဒါစိတ်ဆန္ဒရှိတဲ့သူတွေရောဗာပြောချင်တယ်လေဟုတ်အဲ့ဒါလေးပြောပြလို့ရနိုင်မလားဟုတ်ကဲ့ဟိုဘယ်တော့ကျွန်တော်တို့ဒီပြည်သူလူထုတုံးတရလုံးအောင်ပေါ့เนาะဒါအာဒီအမှန်တရားပေါ့เนาะဒီစစ်တပ်ရဲ့ဒီမတရားအတ္တမအာဏာသိမ်းကိုမခံချင်လို့ပေါ့เนาะဒီရရလက်နက်ကိုဟိုလက်နက်ကိုဆွဲကင်ပြီးတော့နီးလုတ်ကင်လာတာအခုအချိန်တိုင်းတာတစ်ခုလည်းရောက်လာပြီအောင်မြင်မှုဆိုလည်းဒါအတိုင်းတာတစ်ခုထိရောက်လာပြီပေါ့เนาะအဲ့တော့ကျွန်တော်တို့တွေရဲ့ဒီမန်ကျက်ဖြစ်တယ်ဗောနော်ဒီအာဒီကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီသွားမယ်ဗောနော်အဲဒီလိုမျိုးဟာတွေကိုရောက်ဖို့လဲကျွန်တော်တို့မလွဲမတွေအေးရောက်မှာလဲတေချာတယ်ဗောနော်အဲ့တော့ကျွန်တော်တို့ဒီမှာရှိတဲ့ဒီပြည်သူလူထုတွေဖြစ်ဖြစ်ဗောနော်ဒီတက်ထဲမှာရှိသေးတယ်ဗောနော်အာဒီစစ်တီတွေပဲဖြစ်ဖြစ်ဗောနော်ဒီအကြောင်းမျိုးမျိုးကြောင့်မထွက်လာနိုင်သေးတယ်ဗောနော်ဒီလိုမျိုးလူတွေလဲအကုန်လုံးပဲဗောနော်အခုချိန်ကြီးအချိန်တွေကရှိပါသေးတယ်ဗောနော်ဒီဘက်ကိုပြည်သူဘက်ကိုဟိုဒါကူးပြောင်းနိုင်လို့ရသေးတယ်ဒီတက်ထဲမှာရှိတယ်အထူးသဖြင့်တော့တက်ထဲမှာရှိသေးတယ်ဗောနော်ဒီတက်ဖွဲ့တွေဗောနော်ဒီတယောက်တည်းမဟုတ်ဘူးအချို့ကကြတော့မိသားစုကြောင့်မိသားစုလိုက်ရွှေ့ပြောင်းလာခြင်းနဲ့ဆိုလဲဒါကူညီပေးလို့ရတဲ့အနေအထားမျိုးတွေအများကြီးရှိတယ်ဗောနော်အဲ့ဒါဒီဒါကတော့တက်ထဲမှာရှိတဲ့လူတွေကိုကျွန်တော်ပြောခြင်းနဲ့အဲ့ဒီပြည်သူလူထုတွေနေရတော့ကျွန်တော်တို့အနေနဲ့ဗောနော်ဒါကျွန်တော်တို့တော်လန်ရေးရတာပြည်သူလူထုကိုဒါအားကိုးပြီးတော့ပေါ်ပေါက်လာတဲ့တော်လန်ရေးဖြစ်တယ်ပြည်သူလူထုရဲ့ထောက်ခံမှုကြောင့်လဲဒါဒီနေ့ဒီချိန်ကြီးဒီအောင်မြင်မှုကိုဒီဆက်လိုက်ပြီးတော့ရည်တည်နိုင်တဲ့အနေအထားမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ဒါပြည်သူလူထုကိုဟိုကျွန်တော်တို့အမြဲတမ်းဗာကိစ္စလုံးလို့ပေါ့နော်ဒါပြည်သူလူထုကိုကျွန်တော်တို့ညနာကြည့်ရမယ်ပြည်သူလူထုညနာကြည့်ရမယ်ပေါ့နော်ဒါပြည်သူလူထုရဲ့ဒီအကျိုးစီးပွားထိခိုက်နိုင်တဲ့ဟာမျိုးတွေကိုလည်းကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့ဆိုရင်အထူးတစ်ဖြင့်ဒါရှောင်ရှားတင်တယ်ပေါ့နော်ဩဒါဟိုကိုယ့်ရဲ့ဒီလုပ်မဲ့လုပ်ငန်းတွေမရှင်တွေမှာပေါ့နော်ဒါချိန်စားတင်တယ်အဲဒီလိုမျိုးဟာတွေလည်းဒါအများကြီးရှိပါတယ်အပြည်သူလူထုတွေနဲ့ကတော့ကျွန်တော်တို့ဒီမျှော်လင့်တောင်းတာရယ်ပေါ့နော်ဒီအဲဒီ Federal Democracy ပုံစံမှာပေါ့နော်ဒါအေးစစ်စစ်နေနိုင်ဖို့အတွက်ပေါ့နော်အဲကျွန်တော်တို့ဒီအေးဒီကျွန်တော်တို့လူငယ်တွေအဲနောက်ပြီးတော့ဒီတရက်တွေတဲမှာဝင်နေတဲ့ဒါလူငယ်လူရွယ်တွေပေါ့နော်ဒါတွေဆိုလည်းကျွန်တော်တို့ဒါပိဋကမှုတွေလည်းဒါအများကြီးရှိခဲ့ပြီးတော့မှဒီလိုမျိုးရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရခဲ့ပြီးဒီလိုတော်လိုင်းရင်အောင်သွားရင်လည်းပေါ့နော်ဒီနောက်ခါကျရင်ဒီလိုမျိုးအာဏာသိမ်းမှုတွေဒီအာဏာရှင်ဆန်ဆန်လုပ်ဆောင်မှုတွေမဖြစ်အောင်အတွက်ပေါ့နော်ကျွန်တော်တို့ကူးချိန်တွေကပူပေါင်းပြီးတော့အော်ဆောင်ရဲထောင်ရဲရမယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာအခုလို့ဒီ The Multiple Term နဲ့အချိန်ပေးပြီးတော့ဒီဘိုးကြီးရဲ့အသွေးကြုံနဲ့ဒီလက်ရှိအသွေးကြုံခံစားနေရတဲ့အမြင်တွေပေါ့နော်ဒီအများပြည်သူသိရှိနိုင်အောင်မျှဝေပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်အထူးပဲကျေးဇူးတင်ရှိပါတယ်ဆရာ